မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့မှာတော့တငယ်ချင်းတို့ရဲ့အင်္ဂလိပ်စကားပြောစွမ်းရည်တိုးတက်စေဖို့အတွက် simple past tense ကိုအသုံးပြုပြီးစကားပြောလေ့ကျင့်ကြမှာပဲဖြစ်ပါတယ်။ဒါကြောင့် speaking skills တိုးတက်ခြင်းနဲ့ဆိုရတဲ့သူတွေကဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးပြီးတော့မှတည်တည်ချာချာလိုက်ပါလေ့ကျင့်ဖို့အတွက်လိုပါလိမ့်မယ်နော်။ခဲအဲ့ဒါဆိုရင်တော့ကျမနဲ့အတူတူဒီဗီဒီယိုအဆုံးထိလိုက်ပါလေ့လာဖို့အတွက်ဖိတ်ခေါ်လိုက်ပါရရှင်။ Simple past tense နဲ့စကားပြောမလေ့ကျင့်ခင်မှာသူ့ရဲ့တိဆောက်ပုံ structure ကိုအရင်ဆုံးတည်ထားဖို့လိုအပ်ပါတယ်။ Subject plus verb to past tense plus object ဒါကတော့ simple past tense ရဲ့အရိုးရှင်းဆုံး structure လေးပဲဖြစ်ပါတယ်။ပထမဆုံးပြုလုပ်တဲ့ subject လာမယ်။ပြီးရင်အတိတ်အကြောင်းကိုပြောတာဖြစ်တဲ့အတွက် verb to ပုံစံလာပါလိမ့်မယ်။ verb to ရဲ့နောက်မှာဆိုရင်တော့ object လိုက်ပါတယ်။ object ရဲ့နောက်မှာဆိုရင်တော့ signal words လို့ခေါ်တဲ့အချက်ပြစကားလုံးတွေဖြစ်တဲ့ yesterday တို့ last night တို့ last year တို့ ago တို့လိုက်လေးရှိပါတယ်။ကဲဒါဆိုရင်တော့သူ့ကိုဘယ်လိုနေရာတွေမှာအသုံးပြုလဲဆိုတာကိုဆက်ပြီးတော့ပြပြပေးချင်ပါတယ်နော်။ပထမတစ်ခုကတော့အတိတ်မှာဖြစ်ပျက်ခဲ့တဲ့လုပ်ရက်တွေအချိန်တွေနဲ့အမှုအကျင့်တွေကိုပြပြလိုတဲ့အခါမှာအသုံးပြုပါတယ်။နောက်တစ်ခုကတော့တစ်ခုပြီးတစ်ခုဇာတ်ဖြစ်ပျက်ခဲ့တဲ့အလုပ်တွေကိုဆိုရင်လည်း simple past tense ကိုအသုံးပြုပြီးပြောလို့ရှိပါတယ်။ဒီအသုံးဝင်ပုံတွေကိုနားလည်ဖို့အတွက်ဥပမာစာကြောင်းတွေနဲ့ရှင်းပြပေးပါမယ်နော်။ John played video games last night. မနေ့ညက John က game တွေကိုကစားခဲ့တယ်။ဒီဥပမာကတော့အတိတ်ကာလမှာတော့ John လုပ်ခဲ့တဲ့အဖြစ်အပျက်လုပ်ရက်ကိုဖော်ပြထားတာဖြစ်ပါတယ်။ I drank a glass of milk 1 hour ago. လွန်ခဲ့တဲ့တနာရီလောက်ကငါနွားနို့တစ်ခွက်တောက်ခဲ့တယ်။ဒီစာကြောင်းကတော့အတိတ်ကာလကအချိန်ကိုရည်ညွှန်းပြောဆိုတာပဲဖြစ်ပါတယ်။ My brother played football when he was young. ငါကိုကငငယ်တုန်းကဘောလုံးကစားခဲ့ဘူးတဲ့။ဒီမှာဆိုရင်တော့အတိတ်တုန်းကအမှုအကျင့်ကိုပြန်လည်ပြပြပေးတာပဲဖြစ်ပါတယ်။ဒါကြောင့်အတိတ်ကာလတုန်းကပုံမှန်လုပ်ခဲ့တဲ့အမှုအကျင့် habit ကိုပြောတဲ့အခါမှာလည်း simple past tense ကိုအသုံးပြုလို့ရတယ်ဆိုတာမှတ်သားလို့ရပါတယ်။ I played basketball, went to the cafe and met my brother. ငါက basketball ကစားတယ်ပြီးတော့ coffee bar ကိုသွားတယ်။အဲ့မှာငါအကိုနဲ့တွေ့ခဲ့တယ်။ဒီနောက်ဆုံးဥပမာလေးကတော့အတိတ်မှာတစ်ခုပြီးတစ်ခုဇာတ်တိုက်ဖြစ်ပျက်ခဲ့တဲ့လုပ်ရက်အဖြစ်အပျက်တွေကိုပြောတာပဲဖြစ်ပါတယ်။ကဲဒါဆိုရင်တော့တငယ်ချင်းတို့အနေနဲ့ simple past tense ရဲ့ structure နဲ့အသုံးပြုပုံလေးတွေကိုအနည်းငယ်လောက်တော့သဘောပေါက်နားလည်သွားပြီလို့ထင်ပါတယ်။ပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်သွားအောင်လို့ simple past tense ကိုအသုံးပြုပြီးစကားပြောလေ့ကျင့်ကြည့်ရအောင်နော်။အဲ့တော့ထုံးစံအတိုင်းကျမပြောတဲ့နောက်ကနေဖြည်းဖြည်းချင်းလိုက်ပြောပြီးတော့လေ့ကျင့်ဖို့အတွက်ဖိတ်ခေါ်ပါရရှင်။ He woke up early in the morning. သူကမနက်ကစောစောထားခဲ့တယ်။ He woke up early in the morning. He woke up early in the morning. Cindy lived in London for 5 years. Cindy က London မှာ9နှစ်နေခဲ့တယ်။ Cindy lived in London for 5 years. Cindy lived in London for 5 years. I saw Jenny 2 weeks ago. ငါ Jenny ကိုလွန်ခဲ့တဲ့2ပတ်လောက်ကတွေ့ခဲ့တယ်။ I saw Jenny 2 weeks ago. I saw Jenny 2 weeks ago. In the past, I made so many mistakes. အရင်တုန်းကငါအမှားတွေအများကြီးလုပ်ခဲ့တယ်။ In the past, I made so many mistakes. In the past, I made so many mistakes.She watched the movie last Sunday. ပြီးခဲ့တဲ့တနင်္ဂနွေနေ့ကသူမရုပ်ရှင်ကြည့်ခဲ့တယ်။ She watched the movie last Sunday. She watched the movie last Sunday. Alex bought a new house last month. လွန်ခဲ့တဲ့လတုန်းက Alex ကအိမ်သစ်တစ်လုံးကိုဝယ်ခဲ့တယ်။ Alex bought a new house last month. Alex bought a new house last month.
I missed the class last week. ပြီးခဲ့တဲ့အပတ်ကငါအတန်းလွတ်ခဲ့တယ် I missed the class last week. I missed the class last week. They ate hamburgers in the coffee shop. သူတို့ကကော်ဖီဆိုင်မှာဟမ်ဘာဂါစားခဲ့တယ် They ate hamburgers in the coffee shop. They ate hamburgers in the coffee shop. James washed the dishes. James ကပကံတွေဆေးခဲ့တယ် James washed the dishes. James washed the dishes. I learned how to play the piano 3 months ago. လွန်ခဲ့တဲ့3လတုန်းကဆန်းရဘလို့တီးရမလဲဆိုတာကိုငါလေ့လာခဲ့တယ် I learned how to play the piano 3 months ago. I learned how to play the piano 3 months ago. My mother cooked delicious food yesterday. မနေ့တုန်းကငါအမေကအရသာရှိတဲ့ဟင်းကိုချက်ကျွေးခဲ့တယ် My mother cooked delicious food yesterday. My mother cooked delicious food yesterday. Last week, Lucy stayed with her sister for a few days. ရှေ့ပတ်တုန်းက Lucy ကသူ့အမစီမှာရက်အနည်းငယ်နေထိုင်ခဲ့တယ် Last week, Lucy stayed with her sister for a few days. Last week, Lucy stayed with her sister for a few days. David went to the gym with some friends. David က gym ကိုတငယ်ချင်းတချို့နဲ့အတူသွားခဲ့တယ် David went to the gym with some friends. David went to the gym with some friends. I met Emily yesterday. မနေ့ကငါ Emily နဲ့တွေ့ခဲ့တယ် I met Emily yesterday. I met Emily yesterday. The rain stopped an hour ago. မိုးကရက်သွားတာတနာရီလောက်တော့ရှိပြီ The rain stopped an hour ago. The rain stopped an hour ago. He left the school in 2015. သူက2015မှာကျောင်းထွက်ခဲ့တယ် He left the school in 2015. He left the school in 2015. I forgot my wallet last night. မနေ့ညကငါပတ်စံမိကြံခဲ့တယ် I forgot my wallet last night. I forgot my wallet last night. I went to bed early yesterday. မနေ့ကငါအိပ်ရာစောစောဝင်ခဲ့တယ် I went to bed early yesterday. I went to bed early yesterday. Rachel forgot to turn off the light. Rachel ကမီးပိတ်ဖို့မေ့သွားခဲ့တယ် Rachel forgot to turn off the light. Rachel forgot to turn off the light. Last year, I traveled to Paris. မနှစ်တုန်းကငါ Paris ကိုအလည်သွားခဲ့တယ် Last year, I traveled to Paris. Last year, I traveled to Paris. My brother hated mint when he was a child. ငါကိုကသူငယ်ငယ်တော့ဆိုရင်ပူစီနံကိုအယမ်းမုန်းတယ် My brother hated mint when he was a child. My brother hated mint when he was a child. ကဲအခုဆိုရင်တော့နောက်တစ်ပိုင်းအနေနဲ့ simple past tense ကိုအသုံးပြုပြီးမေးခွန်းနဲ့အငြင်းဝါကြတွေကိုဘယ်လိုဖန်တီးရမလဲဆိုတာဆက်ပြီးတော့ပြပြပေးချင်ပါတယ် Did plus subject plus base form verb form plus object question mark ဒါကတော့ simple past tense ရဲ့မေးခွန်းဝါကြ structure ပဲဖြစ်ပါတယ် past tense ဖြစ်တဲ့အတွက်ကြောင့်မို့လို့ပထမဆုံး helping verb did လာမယ်ပြီးရင်တော့ subject လာမယ်
subject ရဲ့နောက်မှာတော့ base form လို့ခေါ်လို့ရတယ် verb 1လာပြီးတော့ object ကနောက်ကနေလိုက်ပါရပါတယ်မိကုန်းဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ဆုံးမှာ question mark မဖြစ်မနေထည့်ပေးရပါမယ်ဒါကိုလုံးဝမမေ့ပါစေနဲ့နော်အခုဆက်ပြီးတော့ဥပမာတွေနဲ့ရှင်းပြပေးပါမယ်ရှင် Did you go to the school last Monday? လွန်ခဲ့တဲ့တနင်္လာနေ့တုန်းကမင်းကျောင်းသွားခဲ့လား Did you play basketball yesterday? မနေ့ကမင်း basketball ကစားခဲ့သည်လားဒီဥမာမှာဆိုရင်တော့ did ကအရင်လာပြီးတော့သူ့ရဲ့နောက်မှာဆိုရင် subject လာမယ်ပြီးတော့ verb 1လာပြီး object ကနောက်ကနေလိုက်ပါလာတာကိုတွေ့ရမှာဖြစ်ပါတယ်မိကုန်းဖြစ်တာကြောင့်နောက်မှာ question mark တွေကမဖြစ်မနေပါဖို့အတွက်လိုအပ်ပါတယ်နော်ဆက်လက်ပြီးအငင်းဝကြရဲ့အကြောင်းကိုပြပြပေးချင်ပါတယ် subject plus did not plus base form verb 1 plus object ဒါကတော့ simple past tense ရဲ့အငင်းဝကြ structure ပဲဖြစ်ပါတယ်ပထမဆုံး subject လာမယ်ပြီးရင်အငင်းဝကြဖြစ်တဲ့အတွက် did not ကိုအသုံးပြုပေးရပြီးနောက်မှာတော့ base form ဖြစ်တဲ့ verb 1နဲ့ object ထပ်ပြီးတော့လိုက်ပါတယ် did not ကိုအတူကောက်ပြောမယ်ဆိုရင်တော့ did apostrophe d didn't ဆိုပြီးတော့အသုံးပြုလို့လည်းရပါတယ်ဒါတွေကိုဆက်ပြီးတော့ဥပမာလေးတွေနဲ့ရှင်းပြပေးချင်ပါတယ်ရှင် I did not go to the school last Monday ဒါမှမဟုတ် I didn't go to the school last Monday လွန်ခဲ့တဲ့တနင်္လာနေ့တုန်းကငါကျောင်းမသွားခဲ့ဘူး I did not play basketball yesterday ဒါမှမဟုတ် I didn't play basketball yesterday မနေ့တုန်းကငါ basketball မကစားခဲ့ဘူးကဲအခုဥပမာတွေကတော့အငင်းဝကြတွေဖြစ်တဲ့အတွက်ပထမဆုံး subject လာတယ်ပြီးတော့ did not ဒါမှမဟုတ် didn't လိုက်ပြီးသူ့နောက်မှာတော့ base form ဖြစ်တဲ့ verb 1လိုက်ပေးရပါတယ်ကဲဒါဆိုရင်တော့တငယ်ချင်းတို့အနေနဲ့ simple past tense ကိုအသုံးပြုပြီးအငင်းဝကြနဲ့မေးခွန်းဝကြတွေဘယ်လိုဖန်တီးရမလဲဆိုတာကိုသိသွားပြီလို့မျှော်လင့်ပါတယ်နော်ပို့ပြီးတော့နားလည်သွားအောင်ကျွန်မနဲ့အတူတူစကားပြောလေ့ကျင့်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်ရှင် Did you finish your homework? မင်းအိမ်စာတွေပြီးပြီလား No, I didn't finish my homework. အိမ်စာတွေမပြီးသေးဘူး Did you finish your homework? No, I didn't finish my homework. Did you finish your homework? No, I didn't finish my homework. Did you go to the restaurant? မင်းစားသောက်ဆိုင်ကိုသွားခဲ့သည်လား I didn't go to the restaurant. စားသောက်ဆိုင်ကိုမသွားခဲ့ဘူး Did you go to the restaurant? No, I didn't go to the restaurant. Did you go to the restaurant? No, I didn't go to the restaurant. Did you eat parsley? မင်းတို့နည်းနည်းမစားခဲ့ရလား We didn't eat parsley. ငါတို့နည်းနည်းမစားခဲ့ပါဘူး Did you eat parsley? We didn't eat parsley. Did you eat parsley? We didn't eat parsley. Did Katie cook dinner? Katie ကညစာချက်ထားတာလား No, she didn't cook dinner. သူမညစာမချက်ပါဘူး Did Katie cook dinner? No, she didn't cook dinner. Did Katie cook dinner? No, she didn't cook dinner. When did you buy this laptop? ဒီ laptop ကိုမင်းဘယ်တော့ဝယ်လိုက်တာလဲ I bought this laptop last year. မနှစ်တုန်းကဒီ laptop ကိုဝယ်ခဲ့တာလေ When did you buy this laptop? I bought this laptop last year. When did you buy this laptop? I bought this laptop last year. Did they drink coffee?
သူတို့ coffee တောက်ခဲ့ရလား No, they didn't drink coffee. သူတို့ coffee မတောက်ခဲ့ကြပါဘူး Did they drink coffee? No, they didn't drink coffee. Did they drink coffee? No, they didn't drink coffee. Did he play football? သူဘောလုံးကစားခဲ့ရလား No, he didn't play football. သူဘောလုံးမကစားခဲ့ပါဘူး Did he play football? No, he didn't play football. Did he play football? No, he didn't play football. Did you watch a horror movie? မင်းတရေကားကြည့်ခဲ့ရလား No, I didn't watch a horror movie. ငါတရေကားမကြည့်ခဲ့ပါဘူး Did you watch a horror movie? No, I didn't watch a horror movie. Did you watch a horror movie? No, I didn't watch a horror movie. Did she swim yesterday? မနေ့ကသူမရေကူးခဲ့လား No, she didn't swim yesterday. သူမမနေ့ကရေမကူးခဲ့ဘူး Did she swim yesterday? No, she didn't swim yesterday. Did she swim yesterday? No, she didn't swim yesterday. Did they go to work last Monday? သူတို့တနင်္လာနေ့တုန်းကအလုပ်သွားခဲ့လား They didn't go to work last Monday. ပြီးခဲ့တဲ့တနင်္လာနေ့ကသူတို့အလုပ်မသွားခဲ့ဘူး Did they go to work last Monday? They didn't go to work last Monday. Did they go to work last Monday? No, they didn't go to work last Monday. ကဲအခုနောက်ဆုံးအနေနဲ့စကားလက်ဆောင်တစ်ခုပြောပြစရာရှိပါသေးတယ်အခုပြထားတဲ့ simple past tense ရဲ့ yo-yo structure ရဲ့ Mego structure ရဲ့နဲ့အငင်း water structure တွေမှာဆိုရင်တော့ကွာခြားချက်တွေရှိပါတယ်။ဘာတွေကွာခြားလဲဆိုရင် yo-yo water ရဲ့ verb နေရာမှာ verb 2ကိုအသုံးပြုပေးရပြီးတော့ Mego နဲ့အငင်း water တွေမှာဆိုရင်တော့ verb 1ကိုပဲအသုံးပြုပေးရတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကအရန်အမှားများဖြစ်တဲ့အချက်ဖြစ်တာကြောင့်တည်တည်ချာချာလေးမှတ်ထားပြီးဖို့အတွက်လိုအပ်ပါလိမ့်မယ်နော်။ကဲဒါဆိုရင်တော့တကယ်ချင်းတို့အနေနဲ့ simple past tense ကိုအသုံးပြုပြီးရိုးရိုးဝါကြတွေရောမိကုံးဝါကြတွေရောအငင်းဝါကြတွေရောတည်တည်ချာချာဖွဲ့ထားလိမ့်မယ်လို့ယုံကြည်ပါတယ်နော်။ပြီးတော့ simple past tense ကိုဘယ်နေရာမှာဘယ်လိုအသုံးပြုရမလဲဆိုတာကိုလည်းရှင်းရှင်းလင်းလင်းနားလည်သွားပြီလို့ယုံကြည်ပါတယ်ရှင်။အကယ်၍ဒီဗီဒီယိုမှာပါတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးမရှင်းတာနားမလည်တာရှိခဲ့မယ်ဆိုရင်တော့ comment မှာကိုသိချင်တာလေးတွေကိုမေးခဲ့လို့ရပါတယ်။ကျမတို့အဖွဲ့သားတွေကနေဒီတခြားလေ့လာပြီးပြန်ရှင်းပြပေးပါမယ်နော်။အကယ်၍ဒီဗီဒီယိုလေးကတငယ်ချင်းတို့အတွက်အကျိုးရှိခဲ့မယ်ဆိုရင်ဗီဒီယိုလေးကို like လုပ်ခဲ့ပြီးတငယ်ချင်းတို့ရဲ့တငယ်ချင်းတွေစီကို share လုပ်ပေးပါအောင်နော်။ဒီ channel လေးကတင်ပေးတဲ့ဗီဒီယိုလေးတွေကတငယ်ချင်းတို့အတွက်အကျိုးတစုံတစ်ခုဖြစ်ခဲ့မယ်ဆိုရင်လည်း English Notebook Channel လေးကို subscribe လုပ်ခဲ့ပေးဖို့လည်းမမေ့ပါနဲ့နော်။ဗီဒီယိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ကြပါသေးရဲ့နော်။အားလုံးပဲဘိုင်ဘိုင်ပါရှင်။